ยากกว่าดอลลาร์5ตันยากกว่าฮะกูยากกว่าแล้วเหมือนกันสิครับครับเฮ้ยครับเฮ้ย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 เฮ
ကျွန်တော်ဆယ်လာတာရိုက်ကူးမှုများအားလုံးပြီးဆုံးပါပြီပိတ်သက်စီကိုအမြန်ဆုံးကျွန်တော်တို့ပို့ဆောင်ပေးနိုင်အောင်ကြိုးစားပါမယ်ခင်ဗျာလိုက်ကြပြီတောင်းဆိုပါတယ်ကျွန်တော်တို့ဥက္ကဋ္ဌကြီးကိုဝေမင်းမအောင်ကျွန်တော်တို့ခွဲကိုတခုခုဂုံပြုရှူတင်ပြီးသားပြီ Hello ကဲကျမတို့ရဲ့ဆယ်လာတာရှူတင်ပြီးသားပါပြီရှင်ကျွန်တော်တို့ဒါတော့ဘောလုံးသမားကြီးဖြစ်ပါတယ်ခင်ဗျာတပြင်ဒါကြီးကဘောလုံးသမားကြီးပါကျော်ကင်မရာဘယ်လိုလဲကျန်စားဖို့ရတယ်ခလေကင်မရာဆရာကြီးကဲမင်းသမီးတွေကောင်းလားကောင်းပါရှင်မင်းသမီးတွေကောင်းလားကဲပါသမီးရင်အေးသမီးလားစမလိုက်ဖြစ်နေတတလားကဲဇလန်တွဲလေးပြန်အားပေးဦးနော်ကျနာမြဖြာကျနာမြဖြာမာဒီကုန်းမလို့တတကင်လဲပါတယ်အလုံးတက်တာကံအဘွာနောက်ကိတ်တာဘိုင်းဘလို့နောက်ကိတ်ရမှာရောက်တာဒီရောက်ကိတ်ရောက်တတာတတာရောင်းကောင်းတော့မလားအလုံးတက်ရခါခေါ်တော့ဒီလဲရောက်ကိတ်တဲ့ဟိုရောက်ကိတ်တဲ့ရံမဟုတ်